အရာမြတ်ဆုံးယေရနာတရားမြတ်ဆုံးယေရနာသံဃာမြတ်ဆုံးယေရနာယေရနာမြတ်သုံးပါးနှင့်တကားဆရာသခင်ဂျေဇုရှင်ဖြစ်တော်မူသောအဂ္ဂမဟာမန္တိတာမုဂုတ်ဆရာတော်ဘုရားကြီးဤညံတော်အာဤမှန်၍ရှ िख ောပူဇော်မှုမြောမှန်လျောကရောကြရာကုန်သောပူဇဝန္တပနာမသက္ကိသကာရဝကုသကံစေတနာတတ္တပညာဝိရိယတို့ကြောင့်ဘိခသိယခသိအန္တရခသိတို့သည်ကိစ္စင်လွင်ပြောင်းမရောက်ကြကုန်သည်ဖြစ်၍မိမိတို့လိုရှိအမြတ်တို့အတောင့်တအသောမအိုမသည်မြဲနေရာဖြစ်သောနိဗ္ဗာန်သို့၎င်းဒုက္ခခသိချုပ်ပြညရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာပူဒါလောင်တတ်တို့၏ချုပ်ရာညရာသိညာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့ကြိုးစားပွားများအထုံနေကြကုန်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေးဇူးပြု၍နိဗ္ဗာန်သို့မျက်မှောက်ပြုလွယ်နိုင်ကြပါစေ महावरामी दावरीठा नमो तथा भगवतो अरहतो तम्मा तम्बुद्धता ကိသမိဓမ္မန္တရဏံကိသမိသံဃန္တရဏံကိသမိဒုတိယံဘိဗုဒ္ဓံတရဏံကိသမိဒုတိယံဘိဓမ္မန္တရဏံကိသမိဒုတိယံဘိသံဃန္တရဏံကိသမိတတိယံဘိဗုဒ္ဓံတရဏံကိသမိတတိယံဘိဓမ္မံတရဏံကိသမိတတိယံဘိသံဃံတရဏံကိသမိတိတရဏဂမဏံပရိဘုံနာဘာနာတိဘာတာဝိရမဏိသိခာပတံသမာရိယာမိအာဒိဏဒါနာဝိရမဏိသိခာပတံသမာရိယာမိအာဒိဏဒါနာဝိရမဏိသိခာပတံသမာရိယာမိကာမေအဗျာမစရိယဝိရမဏိသိခာပတံသမာရိယာမိအာဗျာမစရိယဝိရမဏိသိခာပတံသမာရိယာမိမုသာဝရဝိရမဏိသိခာပတံသမာရိယာမိသုရမေရိယမိသဗမတာဌာနဝိရမဏိသိခာပတံသမာရိယာမိသုရမေရိယမိသဗမတာဌာနဝိရမဏိသိခာပတံသမာရိယာမိဝိကာလဘောဇနာဝိရမဏိသိခာပတံသမာရိယာမိဝိကာလဘောဇနာဝိရမဏိသိခာပတံသမာရိယာမိနိစ္စဂိတဝါဒိတဝိသုကဓတနာမလာခန္ဓာ
Vilebana, Dharana, Mandana, Vibodhana, Dhana, Viramani, Dekhabaranda, Mariyami. O Sadayana, Mahadayana, Viramani, Dekhabaranda, Mariyami. Sivitam Sazamanabhi Tekhabadaham Nasazami Sivitam Adahuye Koso Nijadi Yo Sivita Nanzivita Go Sazamanabhi Ajin Jane Chong Song Ya Yue, Sona Yanya Dole, Tekabada Ham, Yane Yako, Saudi Tado, Tekabogo, Nasa Zami, Machupia Babaya, Idame Bonya, Adawa Kaya, Wahang Hodu. Idame Dilam Nibbanada Pesayo Hodu Dadu Didrani Nadaha Tenga Damanagada Ubodra Brahmata Dilan Daman Daru Ganga Dawa Abama Dina Dambadita Erodini Tondo Yakona Sakona Kunit Rinjo Labi Yo Sete Yeni Nana Banka Damiaba Sagabunang and the Rina Country Clubba, Saint Jemba Pilo de Mogo Vibadana, Diasa Kamboya, Dudia Miao, Nana Bain Diawe, Dine Male, Manabain Dila Jubido, Diasu Bwamiame, Yogi de Due, Kananyan Yau, Tedibu, Lotia Miago, Uza Patama, Najaja Yau, Ero dea Manami Madea, Bula Baisin Sipede, Tonoga Tota Dabanu Miasa of Ya. Alonguzi lo chi, Namona da dong of Pi Uzo, but a macrojazo Namona da Bagawado, Harado, Nama Dambo Dada, Namona da Bagawado, Harado, Nama Dambo Dada, Namona da. Bhagavado arahado dhammantambho dhada Piyashin anamodata dunga kuro bidi nao Dine jimba bilo de deyabweha Chizroshin aga mahabhanita mugu siyaro piyajiye Adano nyanorugu uteye bansin jimba de deyabwepse de Doe siyaro piyajiye nyanorugu buzo do apse Dedibyo glinga apse de Wezadana yengan sure sangbo ne kuro jaya ao Awezane dana yengang upadang kanjau yau nambo Abhima bhyo bhyo ma abhing amye ma bhyya sasadiham kanjau nanyau jau kam Abhambam phibhyan di alayo Pyamadaja Sadi Myaga Dhinsha Pyubhye Siye Bhanse Achyao Yejao Luna Myaswa Padawaro Phyllayamu Mahoho Nyanphe Shuyue Myo Taju Ta Kealome Lola de Riabone, that down, that down, Mamma Dadapsi on Tearo Najaja. Erodini Naye Dina Shilavi, Shirungale, Sero Dangaro Womyo Miazwaga, Kana Nyang Yau, the Wobo Nale, all Abe Livane, Wodokaga, Lomyao Zido, Didibu Lodea, Shubu Mabone, Boku Tadawa, Mashi Jangu, Sero Rainle, Horabidabe, Erodini. Meniga hogere de aligu pian sajayao. Pogu nada wa logama sija de doza de ho naru di peyashenga biore.
လူဘုံကိုကံပြစ်လို့ရောက်လာကြတာမှန်ပေမဲ့လုတ်တဲ့နဲ့အလုတ်မလုတ်သွားဘူးတနည်းအားဖြင့်ဗုဒ္ဓဘာသာဝင်တွေအနေနဲ့အတိတ်တိထိုက်တဲ့အတိတရားကိုရအောင်အာမထုတ်ရင်တန္တရာနဲ့ချီပြီးမှားလာတဲ့အဆွဲမှားကြီးကပျောက်ဖြက်လို့ရပါမလားမရဘူးဒါကြောင့်မလို့သာသနာရောက်တော့လူဘုံရောက်တော့လူရိယာတင်ရထိုက်တဲ့အခွင့်အရေးအထူးသဖြင့်ဗုဒ္ဓဘာသာတိုင်းမှာရတဲ့နဲ့အခွင့်အရေးကမရှိဘူးလား အဲ့တော့လူအခွင့်အရေးပေါ့လူအခွင့်အရေးလို့ပြောတာတဲ့ဆိုင်ဗုဒ္ဓဘာသာတို့ဤအခွင့်အရေးအဲ့ဒါဘာလဲပြီးတော့လူရယ်လို့လာဖြစ်လို့ဗုဒ္ဓဘာသာသာသနာကိုစီးကတ်တဲ့လူတိုင်းဟာကိုယ်ခန္ဓာဖြစ်စဉ်ကိုသိတဲ့လူနဲ့မသိတဲ့လူဘယ်သူများလဲအဲ့တော့အဲ့ဒီမသိတာကိုဖះကဘာလို့ဟောခဲ့လဲအဝိဇ္ဇာခုနကအဲ့ဒီမသိမှုဆိုတဲ့အမှန်ကိုအမှန်တိုင်းမသိကြတဲ့အတွက်အဝိဇ္ဇာကိုအရင်
ားဖင်လို့ပေါ့အပင်နဲ့မြို့နဲ့မြို့နဲ့အပင်ဟာအမြင်မပြပဲအမြဲတမ်းဒီတန်တရာမဆုံးဆုံးကမ်းမတိုင်တော့သလိုတဏ္ဍဝါရီလူပုံရောက်တော့မှမသိမှုကိုတတ်နိုင်သမျှဘာလို့ရမလဲရှော့ချရမယ်အဲ့တော့အလုံးစုံသိနိုင်ရင်တော့ကောင်းတာပေါ့ယဟန္တာဖြစ်တဲ့အထိသိရင်ကောင်းတယ်အ ਨੇ ဆုံးအဲ့လောက်မသိနိုင်ရင်တော့အပေလေးပါလွတ်လောက်တဲ့အသိဉာဏ်လောက်ကိုရဖို့အားထုတ်နေတယ်လို့မှတ်ရမယ်အပေလေးပါလွတ်လောက်တဲ့ဉာဏ်ရဖို့ဆိုတာဟာမိမိတို့တဏ္ဍာဒီတီစောက်ထားတဲ့ယုံနာခန္ဓာကြီးမှာပုဂ္ဂိုလ်တ attva မရှိပါဘူးယောက်ျားမိန်းမမရှိပါဘူးလူရင်းနဲ့ဒီမရှိပါဘူးဉာဏ်နယ်ကကြည့်ရင်ဘာနဲ့ပါပဲရှိလဲအဲ့ဒီယုံနာကလည်းမိုးချရွှေကိုစီးမဲ့ကမ်းမဲ့ဗယံပရာဖြစ်နေတာမျိုးလားမေးတော့လည်းမဟုတ်ဘူးအကြောင်းရှိမှအကျိုးရှိတာအကြောင်းဖြစ်ရင်အကျိုးဖြစ်တယ်အဲ့တော့မိုးချရွှေကိုအလိုလိုဖြစ်တယ်ဆိုရင်ဖန်ဆင်းရှင်ဝါရရောက်လာလိမ့်မယ်တယောက်ကဖန်တီးပေးတာမျိုးမဟုတ်ဘူးကမ္ဘာဘာသာဒီထဲမှာဒီထေရဝါဒဘာသာတစ်ခုကအင်မတန်ထူးခြားတာဟာဖန်ဆင်းရှင်ကလှုပ်ထားပေးတာမဟုတ်ဘူးတဲ့ဒီခန္ဓာကိုယ်ကဘယ်သူကလှုပ်ပေးလဲပြီးတော့ကံကလှုပ်ထားတာဘယ်သူကလှုပ်တာလဲအချောင်းကံကောင်းရင်ကောင်းတဲ့အကျိုးကံအကျိုးဝိပဲ့ရတာပေါ့အချောင်းကံမကောင်းတဲ့အတွက်သရိဆန်ကောင်းနေငရဲကောင်းနေခွေးကောင်းနွားကောင်းတို့သည်အတိတ်ကံကောင်းလို့လားမကောင်းလို့လားမကောင်းပါဘူးအဲ့တော့ကံကြောင့်ဖြစ်တယ်တဲ့ကြည့်ဘလောက်ရိုးရှင်းလဲခြံတဲ့ဘာသာမှာကံကြောင့်လူဖြစ်တယ်လို့မဟုတ်ရဘူးဘယ်သူကလှုပ်ပေးတာလဲတကူရှင်ကတော့လကောင်းဖန်ဆင်းရှင်ကတော့လကောင်းခရိယံမှာလဲသူတို့ကဘာလဲထာဝရဘုရားသခင်ကလှုပ်ပေးတယ်ဟိုးဘက်မှာလဲကြည့်အလာရဲ့အမိန်ပဲဟလာသူတို့ကဘယ်သူအမိန်လဲမေးတော့သူတို့ကိုးကွယ်တဲ့အလခင်မြရဲ့အမိန်နဲ့ဒီဘာသာမှာဘ ᱹ ဒုအမိန်မှနားထောင်ကြရမလို့ဘူးကိုလှုပ်ထားတာနဲ့ညီမြတဲ့ကို့ဝေစုကိုယူရမှာဟုတ်ပြီနော်တယောက်ကပြီးတယ်ဆိုတော့တကားတကားမလို့မနှစ်မြို့တာကြီးပြီးရင်ယူခြင်းမလားယူပါဘူးဒါပေမဲ့ဘာသာတရားအခက်တယ်ရမ်းယုံပလိုက်တာပဲဘာသာရေးကဘိန်းနဲ့တူတယ်ကိုဆွဲကင်နာတာကိုစီစစ်ပြီးတော့ကိုးကွယ်တဲ့လူဟာလောကမှာဘာဖြစ်လဲတအားရှာတာပညာဘလောက်ပဲတတ်တာလောကရတခွင်လုံးကိုကုံစင်အောင်သိဖို့အတွက်သိပ္ပံပညာရှင်တွေဥစဉ်တို့ဗုဒ္ဓဘာသာတွေတစိုင်သူတို့ကပူပြီးစူးစမ်းမှုများတယ်။ဒါပေမဲ့သူတို့တွေမေးကြည့်လိုက်ရင်သူတို့ဘာသာတရားစွန့်လွတ်ဖို့အတွက်ကခက်တယ်။ဟုတ်ပြီနော်။အဲ့တော့ဥစဉ်တို့ကဒီဘာသာသာသနာကိုမိမွေဖမွေအနေနဲ့မိဘပေးကမ်းခဲ့တဲ့အတွက်ရခဲ့တယ်လို့မှတ်ရမယ်။ဗုဒ္ဓကိုကိုးကွယ်ယုံကြည်တဲ့အမိဝမ်းမှာပရိသန်တွေနေခဲ့တဲ့အတွက်ဗုဒ္ဓဘာသာဖြစ်လာကြတာ။တကယ်တော့စစ်ပန်တဲ့ဗုဒ္ဓဘာသာအဆင့်တော့မရောက်ကြသေးဘူးဗုဒ္ဓရဲ့တရားတော်အဆုံးအမတိုင်းပဲခန္ဓာရဲ့တိဆောက်ထားတဲ့ဒီတရားဝါတွေလည်းပတ်တဲ့ဖြစ်စဉ်ကိုကောင်းကောင်းပိုင်ပိုင်သိနိုင်ရင်ဖန်ဆင်းရှင်ဝါရဟာလက်မခံနိုင်ဘူးဒါမနိယဟောရခဲ့တယ်အာဟိတုကဒိဋ္ဌိနဲ့ဝိသမဟိတုကဒိဋ္ဌိအကြောင်းနဲ့အကျိုးနဲ့မလိုက်ဖက်ပဲနဲ့တယောက်တစ်စုံတစ်ယောက်သောသူကပြီးလို့ရတယ်ဆိုတဲ့အယူဝါဒဟာအကြောင်းအကျိုးသိနေတဲ့သူတနည်းအားဖြင့်ပဋိစ္စသမုပ္ပါလို့ခေါ်တဲ့ပစ္စယပရိက္ခာဉာဏ်ရထားတဲ့သူသည်တစ်စုံတစ်ယောက်ကပြီးတယ်ဆိုတာကိုလက်မခံနိုင်ဘူး။ဘာဖြစ်လို့လဲ။ကိုကိုယ်တိုင်အကြောင်းအကျိုးကိုသိတယ်ဥပမာဒေါသဖြစ်တယ်ကောင်းသလားမကောင်းလားအလုံးသိတယ်မကောင်းဘူးဒေါသဟာမကောင်းဘူးလို့ဒီဘာသာကဆုံးမထားတယ်အဲ့ဒီဒေါသစိတ်ကိုအကောင်အထည်ပေါ်လိုက်ရင်အနောက်မှာကာယကံကျမ်းလာလာမယ်ဝစီကံကျမ်းလာလာမယ်ဟုတ်ပြီနော်အဲ့တော့အကြောင်းမကောင်းတဲ့အတွက်အကျိုးတရားဟာလောလောဆယ်ဆယ်မကောင်းဘူးထင်သာတာပြောပြမယ်လောကမှာဥပဒေတွေရှိတယ်ဗာဏာတိမာတာဝေရာမဏိတဲ့စဉ်းစားကြည့်သူများအတ္တနာဟာမကောင်းဘူးတဲ့ဒါပေမဲ့ရှောင်ရမယ့်အလုပ်ကိုမရှောင်မိရင်လောလောဆယ်ဆယ်လောကဥပဒေကတော့မလုပ်ပြီလေအေးယူတယ်အရာဟာမကောင်းတဲ့အကျိုးပေါ့။ဒါမျိုးအချုပ်မင်းလုံနေတဲ့ပုံကူတွေကသတ်မှတ်ထားတဲ့လူပေါင်းလူစည်းကမ်းတွေကိုချိုးဖောက်တဲ့လူအေးယူမယ်လို့ပြောထားတာကိုတက္ကရာကမတို့မကောင်းတဲ့အလုပ်ကိုလုပ်ရင်အခုထင်ပဲမကောင်းတဲ့အကျိုးမလာဘူးလား။အဲ့ဒါတက္ကရာကမတို့သိပ္ပဖြစ်တာမဟုတ်ဘူးနော်။
Uma kudu kamu di lome. Kudu sedi jauh cili ne yuk di pide. Shunlan ne sedi jauh cili ne yuk di pide. Enari miang cili me abula. Tadi nasi binya nasi miangu mianai ne. Makau na lulu makau jupi dah hati mampu guku buat deh. Tahan zada kan sura. Turu kuah yuk na ha. Tikan culu na ne aku caca jupi dah aku ti na aw. Wibadana nyamasi dari bulu ti bla. Ti na mula. Ano wibadana ne tadi binhan deh aku buah miabi kanare ma. Mani abjo deh tadi sura bane du. Nausung buat ma, cangsiu. Tadi ni cangkabi guna nama lawa si pilih diri, moha si pilih diri, moha si pilih diri, macam ni cang pilih diri. Enak ni tiba mianai. Dah kadali tadi leluhur lada kah, lada mem, lada ni account teh pomi dah be. Pomi seni semua sebab pilih yoga hari ka, bapik kau ni biro, aji dah kau ni. Malam malam ni pilih dia sura dijarah, ubo ma, magaun ni sejauh ludiau jam pilih luniau. Ha, aji je utiau ni dia kalau dok ni jadi, supaya tu pina aji ji boh diluai tanah bahasa ini le, makau ni aje. Tu ye makau ni aju aku ni katan jantan labi do wazigan jani, tuan ni dah aju dia amuk gula. Tu mian yang pih nak aji bi di sejau dilu jubi dah, di seka dilu jubi deh lu kuku rai di dah ye, makau ni ha berduma melu jembu, melu jenai tu makau muka papi le xiao ya deh. Kau nari ha, lesi sechan nari, kuchan nari, dua kau nelo gu pilu me, elu ludi kau nago pilu bi, ma kau nago shau nari, dua kuduga dobi aguduga yoja, kuduri dobi agudu yoja ni deh dua belu lo bejam le, jam la, macam lo, dah jam lo, gunaga hal ini ni apa na nyani na, dama na kada dawi badago, yogo yolo di deh, nango nambe lo di deh, di nanyam biasa ni deh juga, abe lima ga thauti ya ya deh, zara paya holo thauti dora mabu, kuku ringa kue kue biar biar di deh, dua kuku ring shang dora dua, abe ega bapio dora le, lo dora, dah jam lo, paya ha biasa me biar biar dora, paya ga ketuk dora mabu, mabu, di nyani ya lo sih, dega di nyanya oh atuji, di lo cini di piang le lame lo, mana ga horade. Ero mimi rugu abel lupa dua bahasa jam eh, hobi daddy biok bel leh, daddy di mana ya biok ere, asem benda asem sih dale, lese. Ero ati orariga ada daddy, nama dia biok jiba, ati orariga ada daddy. Nyamalu biok, along alongu chandan lare daddy ka demiu, orariga ada daddy, chandan eh ada daddy ka demiu, biyen tukuma ada daddy, timuir ada daddy. Ati dukuma ada dehi, nyamalu soye, alon tay muira, tay muira asen si de, alon tay muira si de, chana nasi de, alon chana si de, asen benasen le. Eri leasing gu, mana ika zenga, alon alon chana ne asen gu, panapai kueho wale, napai. Kana gu ma, jauh nana lin si de, ata masih jauh, ata lebi amasi jauh gu, kudala dama, agudala dama, abya gara, dumu bungjin be, abu mama. Ada sura dia ha masih jauh dah ha alon jangan esen. Biro naud esen hore. Aku dalam dama abang ada dama lu hore. Nausum mesti ada yoga. Pinya malu dek dua tugu benda bung bung lain le. Tausan dek na bung. Tausan na bung umuria ni je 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 le. Payah semua dah ibu ye. Yatari numiu, desari miu, numiu ne, paraman numiu. Paraman miu tak kue cara badu le miro mi, ye, le, mi sura tadi tu le bahaya de. Dago tiba minyak ni baga horade. Desari miu gu moliju, moliju ani egdan, egdan ani neutron, elektron, proton. Eri ani tak kue cara ka energy. Eri energy sura ha mielu ne, mamiaro be ne, tadi tu ni ne sihir energy gu bodaga mi, ye, le, mi sura tadi. Liban ni mianin cabi, orang kere tu eh, eri jagero tu daun ini, tambah dia ni dah kuat, tapi loka jigo, tapi lukaun nakaun, kui kaun, jama kaun sura, akaun belaun, akaun luha, jagero masih bu, amukan ni je je jalan, tadi tu bana bawa sini le. Anak aku bau dah aga, betul ni, betul mana lupa dia tu, betul ni, betul dia bogo duri pi dia tu eh, tu ye nyando asyian ni tak kuat, tak layu ka, sebab ni lari lupa le, tapi je amlu bau budu dah. Tuduh mataya maga di tadi rupi de macam pujian, pujian, ejen, lojen, nyenyen eh, yosi jen, puasi jen, tadi tu lebah diku, miao miao so, bangsu lah doa mas zaman de cang piara, hobi no muiyen de pin piara, cide le deri piara sura, luri ka dikan aku asal ke pida tulise, kilo ngase cawse lah haji jaro ma, jauh jauh mai malu, sesuai ni jara, mana mabio bu, ateh jili benega mana?
Tamudi nega, Paraman nema gunaga, Dakwejin, Tadi dubana bashide, Eri liva, Pure, Tadi de male, Rawama bajong, Ire, Tadi de le, Rawamba babu, Mare, Pure, Lode, Din and Yenesure, Tadi de ma, Yaujami maha, Mashibu, Yaujami masura, Bari le miro, Tamudi nega, the Chala Pinyala, Eri Pinyana Brahmahunia, Huba Baga Horada, Pinyana Brahmago, Quaran Chavi, Abumbo, we Malila, Hare, Adoe, She needed Libarema, Tarawa, Winara, She needed Libarego, Yaujalo Sosera, Dibe Osuga Deago, Dibe Tene, Balola, Lemido, the Lone Lida, Lone Due, Nyanga, Machine Ovu, Eri Machine Machine Pitareganga, Begu Pupira Lemido. Apego Buddha. At a divana de Amaga, Pinyan and Paramago, Palo, Ame, Que, Que, Bia, Bia, Biame. Dancing Yaujami, my Bogu, Tadawazura, Awiza, Mana, Pinyalo, Biocere, Pinyaji, Osuji, Chakurega, Dudia, Osude, Bare, Yaujami, my Bogu, Dara, Dudra, Bong, Gonka, Chile, Suraha, Machu, Lolo, Machide, Yajigu, Name, Tatara, Eddie Osa, Gudagamado, a good Bodaye, Nyandone, Quebi, Gibido. Sisi lai dia ka daji bana ba thwa la dan so yin sabin shi da la da li ba ba shi da la dan so yin dan li ba wo a mya yi paw yin ba phit twa ma le samin ni mwin yin ni phit da bo a di 32 bo ko thap paw lai do ba phit le akaw the yi phit twa da a lo phaya ga pogu tatawa ma shi bu lo myo de so da ha da li ba ne ga pyo da nyan ne chi ya ma pogu tatawa shi de lo pyo lo shin di mye lone chi da ga lo ga ma da jaw Pinya gule pelu mea dalu, parama gule, sombe lu mea bu. Pinya gu pelai lu, pinya sikan di gu pao pia yin abe jame. Habi no, pogo darawa mashibu lu yura tapakan, kap tapak gu saumi yu laido, ami mashibu, pe mashibu lu, so ga lu lu be pia male. Adate ka jiye ne duri mashibu lu, kuna uli, waya uli, so tamu di ne ma paya ga hora bida. Anani gu pia be lai me solution, karawa diari pia yin abe jame. Dajau pinya gule, sao shao lai na yame. Paramagule, Petolo Miabu, Paramanda degu, Pelai Bian, Dagaragamaru, Bogu, Narawa, Mashibu, Yajami, Mashibu, Parama, Ubaubido, Daliba, Beside, Parawa, Mashibu, E. Edward, Daliba, Dego, Do, Damian, Tote, Abezu, Idalu, Beamle, Paraman Nega de Aga, Paramanema, Tayame, Pinyaga, Pinyanema, Dajamlu, Zimbio Bare, Hunega, Barele, Paramago, Jajaji, Chengwenji, Mama Dide. Pinya ne paramaso, tu bele, nonomiabu, tibele, nomea, hubele, nomeado, temaso, junaimada, ni daha, podai, the bida, bidare, lucore. Dajao, da garagamaro, erago, mania, benasin, hogele, nasin. Gudaladama, agudaladama, nine, pogodra, machi, young bio bibi. Hobino, now the same que hore, amyagra, da malo, corre. Tosan Nabo Bonare, Hori Yogi Dema, Soy and Tadi, Bonsu Tarabe, Eight Hemale, Pogodrawa, Machi Jonsaro, Alon Jana Lare, Ada Diti Jigo, Guanai Bilu, Yusaleme, Guanai Bilu, Yuamla, Yuarome, Daha Adibe, Natalji and Dide, Oho Dabe, Diluve, Edelu Nale Nainedo, Dahu Balu Cole, Ati, Ola Liga, Ada Diti Go. Nyanda Brinazore, Hodugu, me be thing you moon, a chanza balo blabby, pelabby. And a dobre da loga, all hobby dame, the lobe yata. The yat high nature, my arrows and that kind of mobuno, get in it, now the same day out. Now the same barrel. Oraria, Yamalus in barrel. A chanza ada deity. Do the Azahanisra, Uma who auga della, the Ligazra, the D boy of wood, two sene, lama, decane yoga, no? Who come di come come on, go let the young men amo. Hobby no, name and young John, a ching on, chinch and their karma, a yejida, nisen and mamo yejida. And a dajam loo zimbure, goes to who yoga the hoop out in it, sell one dog yard, two tight day seal, see but lay on balola, bahare, tama bafile, yoga yard. And a garagamaro who not chant of dina chant of solution, thirty eight madaudias in yoga, put on sola me, ero eight time me. Takaya deity, ada deity sure, Kilida, yoga, jigu, neko buha, tu asene du, palole, doyare. Dajao, deana reka, o sechero de mumapine, no? Ami bio bude, nanganu nanganato, mamia, bianjazi de loda. Bianjazi de huna lizzi, lucy deso be, dina lucy deso be, or edi zide ma dis out hare, possibu matibu. A china no palo lemido, piana, zi yauna go, go a bazi dele.
ဆန်းနေကြကိုဆိုင်ငန်းနဲ့ရောင်းတဲ့လူမဟုတ်တဲ့အတွက်သေချာစည်းထဲမှာအသာရန်ပဲနေရာလဲငါးရန်ပဲနေရာလဲအလှကောင်ကပဲမှာလဲဟောပြောအဝတ်စားကပဲမှာရွှေဆိုင်ကပဲမှာအတိကြမသိနိုင်ဘူးဘာဖြစ်လို့လဲမေတို့ကွာပြန်ကြဟုတ်တိတိကြကြသိချင်အဲ့ဒီမှာဆိုင်ငန်းဝယ်ပြီးသေချာရောင်းကြည့်ရင် ဩတိုင်လက်သွားတာဘယ်ဘက်ကသွားမယ်ကော်မတီယုံကဘယ်မှာရှိတယ်ဈေးကောင်စီကဘယ်နာအသေးချာမသိနိုင်ဘူးလားပြောပါဖြစ်လို့လေသေချာလေးလာတာဦးလေးလာဖို့အချိန်ရသွားတယ်အဲ့ဒီဥပမာအတိုင်းပဲတရားဓမ္မအားထုတ်တဲ့အခါမှာဒုပရိသတ်တို့ပြန်ကြဈေးတယ်မလုံးမိစေနဲ့ပြန်ကြဈေးတယ်လို့တဲ့ဆိုတော့ပေါ်ပင်ပေါ့နော်ဟာဝုံးသွားကြတာဥစဉ်အပြစ်ပြောတာမဟုတ်ဘူးဘယ်မူဘယ်ဥပနေပြဘယ်ဆရာတော
ကျွန်တော်တို့ကအဆင့်ပါဖြစ်ကိုလည်းပြီးတော့ကြော်သွားတယ်ဥစဉ်အခုပြောပြတာဒီအခုဩရာရီကအဆင့်လို့မှတ်တာအတိဩရာရီကနောက်တစ်ဆင့်တက်တော့ဩရာရီကဂျာနာနာဂျာနာနာပြီးသိမ်မွေးတာလားမဲ့သိမ်မွေးတာလားပြီးရင်အလုံးသိမ်မွေးတာအဲ့ဒါဒီအလုံးရှင်ဆင့်ငယ်ဆင့်ငယ်ကြတော့ညံတဖြည်းဖြည်းနဲ့ပါဖြစ်တယ်ဆင့်ကြတာအဲ့တော့ဆင့်ကြတော့မှအလုတ်ခွင်နဲ့ဝင်လိုက်ရင်ဒါကဓမ္မတို့သိက္
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ဟုတ်ပြီကျန်းတန်းတဲ့ဒိဋ္ဌိကဲဒီအဆင့်ကိုစကြရအောင်ဒါနဲ့ပဲ나이တဝက်ကုန်ပါပြီကျန်းတန်းတဲ့အဆင့်ဆိုတာဘာကိုပြောလဲပြီးတော့မနေ့ကဟိုမှာဟောလာခဲ့တာလောကကြီးရဲ့မှာဘာနဲ့ဘာပဲရှိတယ်တသိတန်တော်ဝါဒီကိုဓာခွဲခြင်းရုပ်တရားနဲ့နန္တရားလူတကောင်မှလည်းယုံနာပေါင်းစုထားကြောင်းကိုပြောခဲ့ပြီးပြီနန္တရားကိုခွဲတကောင်မှလည်းဒီတရားတွေပေါင်းစုထားပြောတယ်ယောက်ျားမိန်းမတွေဆိုတော့
ဒီနေ့အဲ့ဒီယုံနာကိုနည်းနည်းလေးထပ်ပြီးနှက်ကြည့်ကြရအောင်နံပါတ်1ကပါတယ်ယုံနံပါတ်2ကနန္တရားတဲ့အဲ့ဒီယုံနာတရားနှစ်ပါးတခါတခါမှာတို့ဘာကြောင့်ဖြစ်တာလဲဆိုတာသိဖို့လိုလာတယ်ယုံဘာကြောင့်ဖြစ်တယ်လဲနံဘာကြောင့်ဖြစ်တယ်လဲသူ့ရဲ့ဇင်းမြစ်ဖြစ်တဲ့အရင်းကိုကောင်းကောင်းမသိရင်ဖန်ဆင်းတာလာတော့မယ်ဖန်ဆင်းတယ်ဆိုတာဒိဋ္ဌိပဲလေ အမေရဝိကေပါဒိဋ္ဌိတချို့မိတယ်ဒိဋ္ဌိတွေကအများကြီး66နှစ်ခုလောက်ရှင်းနေတာတခါတခါမှတော့ယုတ်ဘာကြောင့်ဖြစ်တယ်လဲမသိတဲ့အခါကျတော့တေချာမသိတဲ့အတွက်ဒီခန္ဓာယုတ်နံပေါင်းစုတာတာမလားဘာကြောင့်ဖြစ်မှမသိတဲ့အတွက်အခုတခြားဘာသာမှာဘာလို့လုပ်ပေးထားတယ်လဲတကိုးရှင်ကလုပ်ပေးမယ်ဖန်ဆင်းရှာပဲအလားရဲ့အရှင်မြတ်အတိုင်းပဲဟာလားဘုရားသခင်ရဲ့အလိုတော်ကြပဲကောင်းကင်ကလုပ်ပေးတယ်မိုးန
ဒီကြီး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 ကြီ
ဒီလိုပဲဖြစ်ဖြစ်အားလုံးဟာတပုံစံနဲ့ဖြစ်ရမယ်ဒါမှဘာတစ်ဘာလို့ခေါ်လဲတစ္ဆာအဲ့တော့အဲ့ဒါလို့တစ္ဆာမာတာလေနိဗ္ဗာန်ရောက်တဲ့အထိမှန်နိုင်တော့ကဲအခုဘာကယုတ်ဒီဘာကြောင့်ဖြစ်တယ်လဲနန်တော့မပြောမယ်နော်ယုတ်ဘာကြောင့်ဖြစ်တယ်လို့မိတဲ့အခါယုတ်ဖြစ်ကြောင့်တည်တည်ချာမကျင်သူလုတ်ပေးတယ်လို့ငါလုတ်ပေးတယ်လို့ဥမာတကားတကားမှာတော့ ကဲခရိယာမှာရှိပါတယ်သူများပါတာမကောင်းကြောင်ပြောရှင်ပြီးပြောမှာနားလည်မှာနော်ဟဲ့နင်သိလာတာပဲဘာဖြစ်လို့လဲဖရာသခင်ရဲ့အလိုတော်အတိုင်းပေါ့နင်ယုတ်ဆိုးလိုက်တာဆိုတော့လေဖရာသခင်ရဲ့ဖရာပြီးတဲ့လောက်ပဲရမှာဆိုအမှန်ဖရာပြီးတာလားကိုလုတ်ထားတာလားကိုလုတ်ထားတာကံကြောင့်နိုင်ရုပ်ဖြစ်တာကိုကလှမ်းမလောက်တဲ့အကြောင်းတရားကိုလုတ်ထားတဲ့အတွက်လှပါတဲ့ယုတ်ရတာမပြည့်စုံတဲ့အကြောင်းတရားရှိရင
ောက်ဖြစ်တယ်ရုပ်မှာနှစ်မျိုးရှိတယ်ပညာရုပ်နဲ့ပရမရုပ်ဘာရုပ်နဲ့ဘာရုပ်လဲပညာရုပ်အခုလူတွေပြောနေတာပညာရုပ်ကိုဘယ်သူလုပ်ပေးသလဲမေးတော့ဘုရားသခင်နဲ့ဒုသန္တနာမှာပညာရုပ်ကိုဘယ်သူလုပ်ပေးသလဲမေးတော့ဘာကြောက်ဘာဖြစ်
ho, pinya go, ganyaube, paramaga ro, tu nagu, pinya sini de, do tarawa pilagre, paramaga sini vidano, ero, paduja brupile, ganyao, ganyao, yunam pirali, ero dazuin, eri, diakanatame, paramane, alude tejime, shoti, banjao, pitele, lumi, ludainti, yo bablupile. Gan, say, uru, ahara, tale lo yagida. Tidija, Sicilian people, yigida, no? Edo, yo banjao pit the lelu me, Uzenga. Yo banjao pit the lema biogin. Yo pitjon pioi, yo pitjon abame. Miano ampiga, blue hole. Yo pitjo. Yo pitjons in can say urua. Yo banjao pitwa the le. Pitjon pioi in baba bahamele. Hobby. Yoti, Pierjango, a yambiome, Bima, Pichang Bio in Dinita Menedo, the same Biman, Yanija and the same Sadomeno. Yo Banjang Piet de Lelu, Bioin, Yo Banjang Pietago, a yambiome, Pieta, Bio Bima, Dagara Gamaro, alone at Yaldama, Horauga, Aloema, Academy, Madima, Madima, Nyanda, Brignani, Tirana, Brignare, Yawang, Hobime. A retinaba, Yo Bajau, Piet de Le, Bima Pieta Biome. Yo Pietes, or Nalion Bion, three Rabobia. Homino, Yodi Biede, Yodi Chogware, Yodi, the Sonora, Bajaule, Lubi, Tijin, Tayago, Yen Diam. Tinamba, Tira Maranalo Coreno, Tamuti Marana, Biojiva, Tamuti Maranashi, the Lu, Tanda Deep Maranashi, eh, Kandiga Maranashi, Marana Panamule, Tamuti Marana Suraga, Alundide, Lubua Yala, the Kamui. Takhati rabe, tenyai ngong puare kaisa, ara wibadana shulu meyabu. Maranaro mananabe, biado biadabe, dua, take a look when ema shua me hadia mano, tenamaga bamaranale, Miamalu koro, takamui, takhati ra. Edi maranam yuha, wibadana shulu meyabu. Now the kuga, pandati marana, pandati maranazura, nale on bo, asendana, ma shotelaine, pandati maranazura. Amu ayari, biaunaim, biaunaima. Pietuade, pietuade, yonango, balo colle. Amu ayari, biaunaim, biaunaim, amu yazra, biune, mere, guide, sane, chare, lane, pide, tine, hariha. Muyaribo. Hobino, amu ayari, biaunaim, biaunaima, pietuade, pietuade, maranago, nanari marana. Edit nanari maranaha, ludaimian, meabu. Namuti Maranaha, Ramian Yar, the Yogalabo Namus and a Kalila did a Lugilia did a bab, you had Doma, but you must do me aula. Lurain di Luyares, and we badam hobu. Tibet gong, Namadi Marana, Hamyamalo, Amuyari, Bionaim, Bionaima, Piasidora, Nesa Yavara, Manadi Marana, Enaga, Maman Luri Madibe, Yoki, Mia E, we badana, Yamyalone, Dali, Miyare, Dali Mata. Tamaranale. Shimino, Namado. Kaniga Marana. Bamaranale. Uma Tibin up here. The second minute at Dumare. Katine Chibi, Pipe, Biaule, Dwaraga. Kaniga Marana. The Moody Marana. Nanari Marana. Kaniga Marana. Pyojana. Kaniga Maranadura, let the Pima, the little Pima, Yogatiga, Nadao, Nangatiga, Tate, Eddie Haga, Kaniga Marana, Amuya Biona, Biona, and Isaio Daga, Takamu, the Kandi Daga, Eno, Uzeno, Dialo Schumanezra, Be Marana, Be Pieta, Dale Pietabe, Dale Pietabe, Dale Pietabe, Pietin Domu, do a Be Marana Shua Malame, Tandari Marana, Kaniga Mobu. Kaniga let the Pima, Kadi Nadao, Kadi the Dezura, Bodai Ayaji. But do yale? Eramantaya Maga, Dagara Gamaru, Dagang Aram Pied, the Limpia Dezura, Brune Sine Middle, Bodane Vesine. Pawaga Ayamobu, Payaga doing Janel Mumianaibu. Hobino, Miaso Piaha, Tayanto, Tumianarago, and allow down Miare Tega, Menu Mumianain Bulu, Biorabida. Dodo Menu Mianaga. Tandari Marana Kuirain Sanaima, Bianware, Joye, Nisa, Kuile de Chima, Kuire Sura, Wayomala,
Eri yui dore halie, anesa, sana de kama yui dore, anesa, tila lucien, mani dalie, anesa, amuya, biangna, biangna, pite hao, balo amale, shuama. Ero, ludiga, balo pico, nebido, guna bai, pianja zidemia. They are tied up, omali, pupu, pepe, and a carina chibi, omali, imadamia is a low yanida. Balu mamma miemu, era, go low mobu, budu hale. Ano nanganga maru taumanyana midaya kanyana nga daung ni tadei ni so da na ma yang lai ne nga daung tadei ya phaya pyo de tabu au tiao nga bae mien ne janan gao ma mien mu ho la da a na ko bu ma thi ba ma thi ne amali phaya mo mo yo yo ne tabu yi bae phaya amali gari ne chi yi pye de so yin a na sa ne lut bi tabo paw la ma thi bu phaya ga ba pyo le mi do khani ga marana so da ha let the phit ma upan thi men khana nge a phit gati ne chi yi phit da bdu ye ya le Yes, I mean, yeah, I don't do bio bio babsile, Namayone, Era Payaya, Pamaranale. Kaniga, Marana, Ero Dagaragamo, a getting out of the Dauha, Mata, do, Parida, Mimumulubu, Go Halem Hobu, Parele Payaya, Ero Suluda, let the Pima getting out of Pit, the Dame Pitesuda, Payaga, a ye do up here, Yonan, do the Saka, my minute, by my Etelau, Amyaji Pitagu. Fibu adua, pure piat hajim pite, miembu horageda, mohu, daba du nebe sile, tazin hodu naduruga, ba nebe panda de lemido, tandari marana, yamalo say amuyari, biang name, biang name, ma, pibi, pepe, dora, ligu, di, and go low bide, dia, you got the come with the cardia babile, emadama majana mula, janane, ero, go low mobu, doesn't marana banamule. Do shoot a pipi, a pipi, a biola, a pico shoot a la, a bia shumala. That's when shame be a biele. Tandri Madana, Dawu singing, and now we got him. Ludi the little come, oh, Nale Machagan, Dwaro, Malamadi, and Aduro, now we got here, the Shulu Meabu. Ding out on the Dingale. Payaya, Yanoneda, Mina, Domia, Maga, Bamarana. Shame, no, that's when a piano badalusian, Ali Mada. Amu ayah biau nai biau nai. Dah jamu lain, lain lain yang lain yang zine, lain yang ubin, lain yang lain yang zine bagus shu shu bagus shu, lain yang kaju dah shu. Ada ju dah lima bin, cipuan yang jangan ti dah shu, ti dah le shu, piji lu mara shu, mara le shu, terah shu ni. Lain lagi dia cipu, ada aku bahamra nak boleh. Oh ngarau untuk tahun ni, agama masuk terlai ni no, kerja ngarau no kerja itu dah inu aku ayah mahabu. Miao miao zo, pichin pichin gu, miao ni dagu be, tibu korara. Adalah miao pichin ni deh tema dua, tache shuyin, tache biadadi, tache wingli wingin, tache biadadi, terlan lain, terlan mehdi, yahan apa ni deh? Kamu aru ngarau mien tadi mien, kamu aru payah pih doa. Ku ne ku halu bukan ne tu miao haji balu le. Adin suai teh dia kajaror, naga maru mati dia luar orang wahad wahad tolai dah, ha pihu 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 ane suror, naga naga maru binya ane peramagale makuelu piara, ero dasuin kuah bahmara nale, dasuin piacang bibi no, piada biu mesuror kunaga bahpi cang lu biole, showye piacang, a pihu biu a piu biu suror biaga bido abi, ke, bahcang piada lelu biro. Kan se uru ahara, kan se uru ahara tu, dati uru be. Hanya ia kan se uru ahara, nukte jalo biara. Tapi nale awak negara kamaru uzenga, kan se uru ahara liwa lugu, lelue liga ni, tapi bini nede niu biobiam. Ero tena baga negara maru hanya ma kan se uru ahara, mana mule? Kan sura. Kan jauh yupi de, si jauh yupi de, udu jauh yupi de, hara jauh yupi de, yuci jauh mana bal? Enau salu biar kamazayu, kamazayu, udu zayu, si zayu, hara zayu, dulu korang mana? Kan si udu hara mana baji le? Ini tema aluaga akhir tiada ni nak biar bami, korang kahjai, elu korang biar luri nale aw. Udu jauh pide yogu, udu zai yogu, ayam biar biar. Beru jauh pide ale? Myanmar lu soin, udu jauh pide yode, yogu beru kah tau ban ale? Eri udu jauh tau ban ale lu polare yogali ye, apa ya khusyuma? Dah apa ni? Udu jauh udu kah tau ban ale soin pide abo, cilai lu mesir aga, dah soin bahaya yogu.
อุดุซาโยอุดุซาโยตะคู่ပြောပြရင်จานาดกามาโลเฉ่บี้กั่วกูสินญีอยู่เออติณามาอุดุสระเมมาโลปาลีโลอุดุเมมาโลสวยบาได้เลยปูเรอีดาบ่อุดุสระปูเรอีเดปูเรอีเดสระบาเลยเตโซเออุปมานาเลอองပြောပြบ่ดาลกวาระขอรอขั่วบ่หอบี้เนาะอะกูเล็ดตุยรองปะเฉินนี่ดาปะบ่แลบ่เลยเนาะพม่าพี่มาสวยล้วย กูจ้องกูกันสรอติชาซีเซนาลุยะได้ป่วยปุ๊ดดิฉะแลปะบงกูตะยุบปะบงเนี่ยရှင်ပြန်မသိเสียအကြောင်းပြီးဥဒါကိုခွက်တလုံးလို့သဘောထားမယ်ဗောနော်ခွက်ဥတုကြောင့်ဘယ်လိုဖြစ်သွားတယ်လဲလို့ညံနဲ့မထင်ထင်အောင်သုံးတာပြီးဖျောင်းနိုင်တဲ့ချောင်းဒီမှာထွန်းမယ်ဒါမှမဟုတ်ရင်ဂက်စ်မီးဖို့ကတော့၎င်းမီးဖွင့်ထားမယ်မီးဖွင့်တယ်ဆိုတော့အဲ့ဒီကောင်တေဇောပေါ့အပူလာမှာနော်အဲ့တော့ဒီခွက်ကိုမီးဆွယ
Mine Tida ne Babi Domle. Messi out the margin at the PB, Pepper, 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 โหมตุ๊ดแต่แต่ขันอกุโลอีเมลอินเทอร์เน็ตโหไวบาร์โหบารู้ไม่ရှိกินตรงนั้นမြန်မာနိုင်ငံမှာစာတွေဘာတွေပို့လို့ရှိရင်ပက်ခင်ထုတ်တယ်လေကျိုးနဲ့ချီပြီးဘာလုပ်ရလဲချိတ်နဲ့ပိတ်ရတယ်ချိတ်ဆိုတာမမာနေဘူးလားမာကြုံးမှုအဆင့်မြင့်နေတယ်ချိတ်တောက်ကြီးကိုအဖျားကိုင်ထားမယ်ဒါချိတ်တောက်လို့သဘောထားပါတော့ဒါချိတ်တောက်တော့မဟုတ်လေစားဖွိုက်ထားအဲ့တော့ချိတ်တောက်ကိုတက္ကရာကမှာတို့ဟိုမှာမီးဆ
go, a ye pip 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 net do a do, the zegin, the zegin, papi dolle. Chadoro, ma jo mugani bido, ma mugani, pure mugu, ma paubia mula. Paubian like that, a bien oxygen, so that lee, ha, ned, lee, ned, lee, yago, eddie, oja, warago, babian pit. Sa abo, ma yaw, warago, babian pinel. Nagu, mayama, pure. Pioya ma mare ma jin pyo jin pyo jin ma jin a bru jaw le ti ja le no nyan ne ma ma tin tin aw sin da ji ma yau yin le ain yau yin lou ji ain yau lo shin lou lo mya phayaw nai ne lou ji phayaw nai mi thi ba phye le ma ni da ga ni mi so de udu apu ti zo ne thi do ma ra ga ni pyo ra go ma phaw myan mu la phaw myan mi twat twat cha pi lo khana ja aw le yau go Changing our eating, but you have a charge, catching go by the Piamare. Edo, Margin, Pio Jin, Pioya, Maya, Ma Pio, Pioya, Ma, Ma, Piara, Brujale, Tansuin, Dijare, Buna, Mimahoda, Dijare, Allah, Lubiram, Hobu, Margin, Pio Jins, Sanjin, but the body, Paupian, Nijindi, Urujab, Ara Bajau Pied Yole. Chain down the rug, me be there, sing, toto, you pip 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 in it on me, did it, Mala. Pio, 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 Uduzura bu aibo no era era wo ba yau lo kho le uduza yau udu jao pyaung le phau myan twa bi ma lai pyo lai pyo lai ma lai phit ni da ga uduza yau chei upama na le la era upama do khan na de hlet ji ja yaung tho ni du zwa ho tu na du ye khan na le udu di hu do pu jin e jin jao mi mi du ye tan nan nai a mien ma pya ma jin pyo jin a phit ni de le guna ga chait taw di mi di hu do udu jaw ba phit le mi ye udu ye de zo ye a du du bae no ma de ma ra di pyo ra do phaw myan pyo ra di ma ra do phaw myan myet lou ne chi le ti nai de a di upama a dai khana go ma de zo di hu do ba de le Mida bo di zo ba da le mida ai di zo di hu do mida jao khana ko ha ma jin pyo jin a myo myo phaw pyan ni me de ai de lu yauk ko ba yauk lo kho le
အထေပြောတာမဟုတ်ဘူးနော်မာယာမပြော့သွားတယ်ပြော့ရမှာမာသွားတယ်ကျန်းနိုင်ရမှာနူးညံ့သွားတယ်နူးညံ့နေရတာကနေကျန်းနိုင်တယ်အဲ့ဒါအကုန်လုံးကဘယ်လိုကြောက်ဖြစ်တာလဲအဲ့တော့တေးကြခြင်းရင်အခုဘယ်နှနာရီထုတ်ပြီလဲ10နာရီနေခင်း12နာရီလောက်အပြင်မှာနေဘူးနေတယ်ဆိုပါစို့ဟုတ်ပြီနော်အခုအဲကောင်ကနေမှနေနေတော့မိမိတို့ရဲ့အသားဟာပြော့ပြောင်းနေလားမာကျော်နေလား ချောမွန်နေလားလိုရှင်လိမ့်လာတာပါဆင်ကြီးမပေးနဲ့ချောမွန်နေလားကြမ်းနန်းနေသလားကြမ်းနန်းပါဆောင်းနေအေးတယ်လေအခုအဲကွန်ဆိုတာဒါဆောင်းနေလို့သဘောထားလိုက်အဲကွန်လောက်ထားတဲ့ခန္ဓာကိုယ်ကဘာဖြစ်လာလဲအရည်ပြားဘာဖြစ်လဲခက်ထန်ကြမ်းနန်းလာတယ်အဲ့ဒီခက်ထန်ကြမ်းနန်းတာဟာဘာတူလုပ်ပေးတာလဲအဲကွန်ဟုခေါ်တော့ဥတုဟုခေါ်တော့တေသောအေးတာလဲတေသောပူတာလဲတေသောအဲ့ဒီကြမ်းနန်းနေတဲ့ရုပ်က အခုအပြင်ထွက်ပြီးတော့ဒီကနေပြီးတော့အနည်းဆုံးဘွန်လေးလောက်ကိုမနာရန်ပြေးကြည့်စမ်းများတယ်လားများပါတယ်ဆိုရင်ဟိုဘက်ကဘာလဲကာကွယ်ရေးတက်သူလားဘာလဲအဲ့ဒီအရှိလောက် different ပါဆိုလည်းမီးတွေ့ခဲ့တယ်အဲ့ဒီအရှိနားလောက်ကို၄-၅ကောက်လောက်အတက်အစင်းလောက်ကြည့်လိုက်နေကလည်းပူလာမယ်ဆိုရင်ခန္ဓာကိုယ်ကဘာထွက်လာမလဲချွေးထွက်လာရင်ကိုယ်ရည်ပြားကိုစဉ်းစားကြည့်အခုအဲကွန်အရေးထိုင်နေတဲ့ကျန်းမ်းမှုဟာရှိသေးသလား အဲ့ဒီကျန်းမ်းမှုဟာနေပူတဲကိုထွက်လိုက်တဲ့အခါအပူဒီဟူသောတေသောအပူဒီဟူသောတေသောတဏှာဖြစ်ဥတုကြောင့်ကျန်းနန်းရာကနေချွေးထွက်တော့အရေးပြားဟာနုညံ့သွားတယ်အဲ့ဒီမာခြင်းပြော့ခြင်းဟာဘယ်လိုကြောင့်ဖြစ်တာလဲဒါဆိုရင်မာခြင်းမှသည်ပြော့ခြင်းသို့ဖောက်ပြန်သွားတာဘယ်လိုကြောင့်ဖြစ်တာလဲဉာဏ်နဲ့မြင်အောင်ဆင်ခြင်ကြည့်နော်မယုံရင်ထွက်ဆန်းကြည့်လို့ရတယ်အဲ့တော့ဉာဏ်နဲ့မှာရှင်
ပြောပြောင်းသွားတယ်ပြောပြောင်းလူညံ့သွားတာဟာဘာလို့ကြောက်လဲအဲ့ဒီမာချင်းကနေပြောချင်းပြောင်းသွားတာဟာတခြားလားဖောက်ပြန်လာလားအဲ့ဒီဖောက်ပြန်တာကိုဖះဘာလို့ဟောလဲယုတ်ဖောက်ပြန်တာပါလေလေဒါဆိုရင်အဲ့ဒီနေဘူးထဲမှာမနာရန်ပြီးပြီးတော့ခတ်မြန်မြန်အရေးထဲဝင်အခုတိတာပါလေအပြင်းနဲ့မောမောနဲ့ဝင်လာဒီထဲဝင်လာတာနဲ့ဘာဖြစ်သွားလဲ อีตัวแรกเข้ามาดกะดกะมาดูเนี่ยရှင်บ่ရှင်บ่สิทธิ์ดีอีว่ายกอีล่ะเนี่ยสิทธิ์ก็บ่ผิดล่ะอีล่ะတော့ล้ําไม่ทัวปูล่ะดังส่วนดียกนางก็ปู่จีนอีจีนจอกอมิวๆบ่ผิดเนี่ยแหละอเปญมาล้ําชอกแต่มนาล้ําชอกไม่ปี้มั้ยม้อฤสู้นี่แหละเฉยบ่ดกะดกะมาคับเมียนๆอุตุสั่นเย็นไม่ผิดแต่อีแต่อาการเนี่ยวินกูอ้อสึกก็นักคู่ลงอ่ะล้ําซ้ําจีนกูบ่ผ่องเปลี่ยนปูล่ะนักกูก็หญูยกเนี่ยหญูเงินนี่แหละสึกก็ล้
chei ubama dai me chei apu ne tin pyo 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 so pyo lo maya ga ni pyo de pyo ya ga ni khana ja ma de pyo chin ma chin ha mi ne tin ai de lu pyaung de lu di khana ku de ma shu wa me ha de yi pyo no da alou de lan twa yin le shu le ya de di khan ma de yau ma de ya thai ne lou le ya da ma ya bu ko ko lan shao me shao ne ne chwe twat la de pin man la de nu nyan la de a da tri tha jin ma ti bu la a da ko ba lo wa ma le ti bi ya ma le အဲ့ဒါလေးတည်းမမြဲခြင်းကိုသိတယ်ဆိုတာကိုဘာရှုတယ်လို့ခေါ်လဲဝိပဿနာရှုတာဒါကြောင့်နေရည်ထဲကနေနေပူထွက်ကြည့်မသေးကြရင်အပူထဲကနေအရေးထဲထွက်ကြည့်ချိတ်တုံးကလေးပြောင်းနေတယ်လို့ပဲဒီခန္ဓာမှာအပူအေးအေးနဲ့တွေ့ရင်အမျိုးမျိုးပါဖြစ်နေတယ်မသေးကြရင်ထပ်လုံးကြည့်ဆောင်းထဲမှာဒါကတော့အသားတွေအပ်တယ်ဥရောပရောအမေရိကရောပါသွားချမ်းတယ်အသားအပ်တယ်အဲ့အချိန်မှာမီးဘူးလေးဖူဖူတာရုပ်ရှင်ထဲမှာတွေ့ဘူးလားဟမ်အိမ်ဒီထဲမှာလေးမီးလင်းမှုလေးထားရတယ်အဲ့ဒါတကားတော့ဘာဖြစ်လို့လဲပြီးတော့ကြမ်းတမ်းနေတဲ့ဥတုကြောင့်ဖြစ်တဲ့ကြမ်းတမ်းလာတဲ့ရုပ်ကိုမီးပုံနာကကြည့်ရင်ဘယ်လိုဖြစ်လဲနွေးတယ်နွေးလာတာနဲ့အသားကြီးကဘာဖြစ်သွားလဲပျော့ပြောင်းလာတာမာခြင်းပျော့ခြင်းဟာဘုဒ္ဓကြောင့်ဖြစ်တာလေဥတုကြောင့်ဖြစ်တာဒီမှာတော့ဟောအပ်ခဲ့တယ်တကားမှတော့ဥပမာဗမာပြည်မှာဆိုရင်ပိုသိတာတယ်ဥပမာပူတဲ့အချိန်နေပူနေတယ်ပူနေတဲ့အချိန်ရုပ်ကဘာဖြစ်နေလဲပူလာပဲရုပ်ပူရင်စိတ်လဲပူနိုင်ရက်တောင်ဖြတ်ဆိုခါကြည့်လိုက်ရက်တောင်လေးဖြတ်ခနဲ့ခါလိုက်လို့လေလေးကဖြတ်ခနဲ့အေးတဲ့အရေးကလေးလာကြတာနဲ့ချက်ချင်းကိုဖြတ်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 လို့ခါလိုက်ရင်ပြန်စင်းသားကြီးရုပ်တည်နံ့နေရအချိန်မောင်းများစွာမဖြစ်နေဘူးလားအဲ့တော့ရက်တောင်ခတ်ကြည့်ပြီးစမ်းကြည့်လို့လည်းမရဘူးလားပိုင်ပိုင်နိုင်နိုင်သိလို့ဒီလိုဖြတ်ခနဲ့ခါလိုက်အေးခနဲ့ဖြစ်လိုက်ရလိုက်တာနဲ့ချက်ချင်းပြန်ပူတာပဲမဟုတ်လားနောက်တစ်ခါပါလို့လေပြန်ခါခါလိုက်တဲ့အချိန်မှာလေဆိုတဲ့ဟိုဘက်ကအေးတဲ့အရာကလာထိလိုက်တဲ့အခါမှာခန္ဓာကိုယ်မှာအမျိုးမျိုးပါဖြစ်နေတယ်။ပြောင်းသွားတာပူတဲ့ရုပ်ဖြစ်လိုက်အေးတဲ့ရုပ်ဖြစ်လိုက်လေလေးလာထိလိုက်အေးတဲ့ရုပ်ဖြစ်လိုက်ရလိုက်ပူတဲ့ရုပ်ပြောင်းလိုက်ဟုတ်တယ်နော်လေပြန်တိုက်တာနဲ့
อีเรยุผิดไล่ยัดไล่ปูเรยุผิดไล่อีเรยุผิดไล่ปูเรยุผิดไล่อีเรยุผิดไล่โกดะการะงามาโตเป็นเมมามะอลุโลยเนี่ยยักขะจิยักขะจิเนี่ยพะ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 สุยเปียงนี่ดาโกเมลุเนี่ยเมียนตะเกดตุญานเนี่ยมาชินๆเลนๆเมียนได้เปี่ยวๆๆๆตัวดาหามรณะบ่อมูยาเปียงนายเปียงนายมาอนิสสะยောက်ตัวดาบามรณะเลยเอริญานโกเมียนเอาลุยหินวิปัตตนาบ่ตีจาพี่เนาะตบบ่ป่าวล่ะดังสุยปูจีนเอจีนสั่นจินเปอาจารย์นี่จอกกองๆป่ายหิน ปังกาพ่นจีไล่ปังกาเลียไอ้ฉิ่งเนี่ยขานากูกูลายไล่เลยลีซอดาโหอี้เมียเนี่ยอย่าลามามาล่ะขานากูมาลาได้ตีฉะอายุปิ๊บพี่รอโหบักกูไม่หยุดตอนน่ะกูขานามาเวถิดาจีเลียจะเผ่าได้ลาเนี่ยล่ะบ่ปูสร้างจีปูล่ะสร้างจีไอ้ห่าวเห็นสร้างจีตะการมาปูนี่ได้เฉยมากูอ่ะกูอิงซงไอ้ห่ามาสร้างไงยัดตองนี่คาจีพะพะด่าเจ้เลย ปูเลยปูเลยยุบพี่ไล่อีเลยยุบพี่ไล่ขั้นไล่อีเลยยุบพี่ไล่ยาไล่ปูเลยยุบปูยุบอียุบก็มีมีเปล่าในดาวไปไม่ในในดีแต่กามาบังกาไอ้นามาพูดได้ในอายุยุบจีนเลียจะเสด็จลาในดาวหมดปูอียุบดีปูยุบดีพะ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 เนี่ยว่ามีอาจีเปล่าในอธิสันตาจีปออันนั้นส่วนอ๋ออุลุยาวพี่เดียวหาทาบาลาลุติมเอริปูจีนอีจีนหาปุรุกาลุบีได้เลย จานยินชอจินยุคดีพ่อพี่นาบริวารลูกบิดาเลยอุรุวารลูกบิดาบาไม่สิญญาไม่สั่งข้านามาบาพี่ลูกบามันมาสานาเรอด้วยพยาธิขยันลูกบอกเว้ยมุนนำเองอ่ะตุบิดลาบบอกอะไรไม่นากันปูเชนลาบบุเบ่ห์ไม่เลยมันล็อกอายพี่นี่ได้ลูกโมบูแต่เกี่ยงกุฎานันยุคดีพ่อพี่นี่จีฮะบริวารเลยอุรุวารเด้ปมาบีมาห้อยตีลูกเด้มีบิชิโรบิโอลูกเด้เลยอุมาละการมารุพยาธิถ้ากัดตัวบาบิโอเลมิโร นอนเลยไปมาตั้งกุยสุดท้ายด้วยบุล่ะแต่ตั้งกุยได้มาตั้งเนี่ยสุดอะมังอ่ะตุยเอเชงอ่ะตัวบีชีตั้งกุยอ่ะตัวบีไม่บีบุลีบีเอเชงเนี่ยเจเนี่ยกุยจะคู่กับบาลูอะไรไม่รู้เท่าไรอะไรวะตัวอ่ะสุดอะบาลูอะไรมีผู้อะไรมีผู้ดอมาแต่กามาตั้งหามีเนี่ยที่เด็กขาจระเอ็มันนั่นตีดีสามีมาเลยสุดอะมีที่เด็กปวดอะไร ว่าเราดีอุดูดีหูดอปูดีหูดอตีโซจะตั้งเงี้ยจีดว่าละจีนี่เรื่องเฉยมาเล่เบงอ่ะบาปเช่นนี่เล่ไม่รู้นักกูก็เล่เบงอ่ะจีเร่มีพวกเราตั้งเงี้ยเล่เบงอ่ะเจ๋อเลยเจ๋อเรื่องเฉยจารมากูน่ากาเล่เบงอ่ะเอ็มมาบาลูอะไรสุดอ่ะสุดลงฟิเดนจารมามีสุดเรื่องเฉยมาป้าป้าเลยบาลูอะไรไม่รู้ยีไลลองอะไรยีไลลองนักกับบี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 จะตั้งเงี้ยบาปเช่นนี่ไม่จัดว่าละจัดว่าเรื่องเฉยชุดดูเรามาเล่เบงฮะ มาจบุเอรอดมันดีแต่การกามารอปูเนี่ยที่เด็กฮะจ้าไปรอพ่อแม่เนี่ยเส้นกูไม่เอาตัวบุล่ะไอ้เนี่ยยีเล็บไปเลยว่าพี่ๆๆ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 ๆ
ဒီမှာခန္ဓာကိုယ်ဟာမာခြင်းပျော့ခြင်းပူခြင်းအေးခြင်းဆိုတာမဖောက်ပြန်တာလားဖောက်ပြန်တာလားအဲ့တော့ခုနကချိတ်တောက်ဥပမာတိုင်းပဲတို့ရဲ့ခန္ဓာဒီလေဥရုတွေတွေ့တိုင်းတွေ့တိုင်းမဖောက်ပြန်တာလားဖောက်ပြန်တာလားအဲ့ဒီဖောက်ပြန်တာကိုတတိပညာနဲ့မြင်အောင်ကြည့်တာဝိပဿနာဟုတ်ပြီနော်အခုဒီမှာဒကာတော်မတို့ဥပမာရတောင်လေးကန်ကြီးဖြားဆိုဥပမာခါကြည့်တဘောအခုဒီလိုရလိုက်ဒီမှာပူးနေတယ် ဖြားစုလီလာနဲ့အေးဒါလေးဖြတ်ခနဲ့ရောက်လာတာဖြတ်ခနဲ့ရောက်ပြီးကြည့်တော့အဲ့ဒါမရှိဘူးလို့သိတာဘာမရဏလဲတဏ္ဍာရိမန္တရာအဲ့ဒါကိုမြင်တာဘာညာလဲဝိပဿနာညာအောင်မလေးခက်သလားပြီးတော့မခက်ပါဘူးမသိတာဆိုသဘောပေါက်ပြီနော်ဒါဆိုရင်ရုပ်ဘာကြောင့်ဖြစ်တယ်လဲမင်းဥဒ္ဒေကြောင့်ဖြစ်တာဒါဥဒ္ဒေကြောင့်ရုပ်ဟုတ်ပြီနော်ဘာကြောင့်ဖြစ်တယ်လဲဥဒ္ဒေကြောင့်ဖြစ်တာဖန်
ဘာလို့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 
เออดังนั้นงามารู้อาหารเจ้าพี่เดียวสุดละอุปมาเหมือนยิมนาบีเมลว่าเมยิมูชูเมฮัลโหลดามุยมันนั่นบุญเลยสอยเอ็กซ์ไซส์เราเมปับยิเมลูกว่าบาปเพี้ยนเองมั้งเป็นมันยูคุยนี่เดียวมาเพี้ยนเองกูละเออเอลูกยูนวลนี่เดียวเฉยมาดังนั้นมารู้ยิชูกันเนี่ยกำลังงานวันไหนยิลีบาลีชูเลยด่านเนี่ยอีเดียยานเนี่ยที่เลยด่วนลูกว่าบาปเพี้ยเลยล้านล้านเลยเออดังนั้นงามารู้อุรุจาวพี่เอาเนี่ยนะเนาะอีเดียยี่เอ็ดด้วยเจ้าอีเมียจริงเจ้าบาปเพี
ဘာဖြစ်လဲမကွီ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 ဖြစ်နေတယ်ဆိုပါစို့ကိုယ့်အိမ်မှာကိုယ်ဆယ်နိုင်စားတာကိုဒီမှာ၁၇နိုင်မှကျွေးတော့နောက်ကြတော့ပိုက်စားတယ်လူကဘာဖြစ်လဲစာများရင်နှုံခွေနဲ့တခြားလူဘာဘုဇင်းပြောမနေ့ကသုံးပွဲလာဟောရတယ်ပြန်လဲပြန်ဟိုရောက်တော့ပိုက်ကစားတယ်အိတ်ကမပြောဘူးအိတ်မပြောတော့ဘာဖြစ်နေလဲပြီးတော့ပိုက်စားမှာတော့ဘယ်လိုလုပ်အိတ်ပြောမယ်ရေးလိတ်တော့ရေးလိတ်တော့ စီရခဏခဏတော့ဟာဘာချာလဲကိုရှုပ်နေတာအဲ့တော့ဘာဖြစ်လဲပြီးတော့ညှိုးရုပ်ပေါ့မနေ့မိုးလင်းတဲ့အခါကျတော့ဆွန်တကဖို့တကမလာတော့မထချင်ဘူးဘာဖြစ်လို့အဲ့ဒါဟဲ့ကောင်မောင်ဆန်မင်းသွားကခံလိုက်အဲသွားကခံလိုက်ဆိုတော့သူတို့ဆွန်ကပြီးတော့စိုင်းစိုင်းစိုင်းနဲ့စားလို့လဲပြီးရောအဟာရကဖြည့်ပြီးလိုက်တဲ့အခါညှိုးရုပ်ကပျောက်ပြီးလမ်းရုပ်ကပေါက်တော့မနေ့ကတရားတော်တပွဲဟောပြီးလဲရတယ်မလားအဲ
ไงเดียวอยู่เบี้ยหงายอ๋ออะไรบ้าอยู่เลยอะไรซะอยู่อะไรไม่อยู่จริงอะกูขนาดจะสาบีเนี่ยนะการงั้นมารู้ว่าสาจีสานี่ร้องก้องเนี่ยก้องเนี่ยสูบีร้องจีนี่นั่นเลยจีนี่นั่นเราถึงชอบบุ๋มใช่ไหมซีเมกามะทัดเทไลเดียกูมีอามาสูบีร้องมาบุญอ๋อมีอายทัดเทไลด้านเนี่ยไปกับบาปเลยเต็มว่าเต็มเลยเต็มว่าแต่พี่เป็นล้านเดียวกับแต่พี่เป็นบาปเลยตีจ่าเรื่องมาละ ไปกันซาซาเด็กมาเอ็กโก้ใจเด็กซาฮาลาพี่เมื่อชูบัวเล็กก็มาสบายใจกูเดินเทลายบีเฮียเล็กว่าต่อเหี้ยผมมาขันตัวเลี้ยงสันนัยกูมองดองอะไรแบบนี้นะฮาราจะเอาพี่เดียวหนูอยากกันนี่แล้วไหมแล้วอยากกันนี่หนูเลยเอรี่ยูดีกูน้องอ่ะเขาเดินมาหูดีเนี่ยทำไมซาโรมาดีท่าจีแต่สงสารเลยเสียบีเลยลิงอาเซจงกูก็ทับกัน เราซาทับงานกูเอเราซาเรดีกว่าทับงานเราอยากไล่ตัวดุดีนี่เลยอีเลเลอีเลเลพี่บีโร่บาปเลยล่ะเนี่ยฮะพี่ล่ะเด็กข้าหนูซาเราเนี่ยอยู่กับมิชิโดบุตรีท่านมาดีบุล่ะอะไรบาเจ้าพี่เดียวเอ้ยเอรอเอร่ากะฮาราซาโยกเดเอรอบ้านเนี่ยอุปมาบีร่าเลยมิโดยินันซีมีกว่าเด็กที่มาฮัวโร่กว่าจะจับเนาะยินันซีมีกว่ากะแต่การงานมารู้มีสากลีกะ ใช่เดยินันซีอาตพีบีเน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 กงานนี้สูบีเจ้ากับเพื่อนเนี่ยไม่โตไม่โตตีลูกตีกินตีลูกลีดได้เห็นหลาร้องมาเพราะนั้นตีลูกตีกินเอ็ดลูกพีบีลีพีเดชัยมาสี่แม่แม่ท่านเนี่ยมีอาวุ้ยสูบาปเปล่าเลยเปล่าตัวเลยเอริอุปมาได้ไหมข้านางกูเรามาหนูเนี่ยนี่เด็กเสียยุดดีดีหลังสันเนี่ยยุดดูพ่อพี่น้องเราฮาราเจ้า อาหารเจ้าเดบิยูดีมาเปล่าเลยนี่บุล่ะอะไรบายุคอลเลยอาหารเจ้าอยู่นั่นก็คือบาร์เรลเลยแกงเย่ใส่เย่อุดูเย่อาหารเย่นั่นหมายถึงเบลล่ากับอุดูนั่นหมายถึงกับอาหารนั่นหมายถึงว่าใส่ใจอยู่กูน่ากับอาหารเจ้าอยู่ก็อุดูเจ้าอยู่ก็เปล่าไหนเปล่าไหนมาติดปีนี้เนี่ยจริงดีไหนเดี๋ยวกูบายุได้เลยใส่ใจอยู่ก็ใส่เจ้าพี่นี่เดียเปล่าเลยตัวเดียวกู เสร็จจะอยู่สูจ้าบาจูพี่ดันจ่าเลยโอ้ที่มาสังกบูทีชีเลยพี่เลยฟูดีสุดละบาเลยฟูดีสุดละอุจินเทน่าฟูดเดเรชันทรีเดเรชันทีวีเทน่าเบ้โฮเมที่มาฟูดีอะทีรู้พี่เลยน่าบาเลยตูดูสุดละอุจินโนตีละละสาวที่ไหนงั้นมาตูดูสุดละก็ทีเฮ้ยพี่เลยเนี่ยเราลีลาอะไรพี่บ้าไหมแกแต่การงั้นมาดูกูก็ ฟูดีเว็บพี่ไปบาดีเว็บพี่ไปทูร่าเรสุบาสูยันนี่ไปอินทร์เดชเชนจารอออนไลน์อันนี้กูทูร่าเรนามากลิกาพิษสุบอลายเนี่ยเป็นรูนี้ไหมฮะพี่อะไรบ่ใส่บาปพี่ตัวเลยเอริใส่พี่อะไรเชยยุกับบาปพี่เนี่ยฮะหลังเนี่ยจะเจ้าอยู่เป็นรูปดูเรื่องลุยพี่อันนั้นไม่ลิงก์กางกางเนี่ย ไอ้เดี๋ยวมาถ้าการงานมาเราดูดูสุลาบาสุเลยอู้ฟูมิเลียนอู้ไฟมิเลียนอู้เปียร์เราไม่เบาอย่างเช่าเจ้าเราเยี่ยมีเบาอย่างแกใส่เทปเราเนี่ยมั้ยไอ้เปียร์นี่ได้เปียร์นี่ได้มาทรีท่าจีก็ตานายกับช่วยเนี่ยเลยไอ้เราช่วยเรามาบีดีบามาบีอาพูดอะไรอเมย์
ยาวขมาเราตีวีสุดเลยพงไหลฮะฮาดูคาเวทีมาก็ฟูรีเป่าดงอ่ะบาปเลยจีนเนี่ยอยู่ขนาดจะฟงหลานเนี่ยครับ Some of our keynote projects that we've done this year, again, there will be some changes in how we do it, but this is just for our sensing for everyone here first. Of course, our Unity Day is our keynote project. We hasn't. เสียใจเอาผิดเด้เสียใจอยู่กูน่ะเออเอาอย่าอย่าเข้ามาแต่ว่าจะเนี่ยฮะโอ้มาลูกกูอ่ะฟูดีจะคุกทีเปล่าลูกเปลี่ยวยุ่งเสียงยุ่งดีผิดดีเด้เฉยแต่เรื่องสุดที่กูก็เว้นอะไรเข้ามาเสียเสียจุยกวยจินผิดอะไรสุยจีนนี่เด้ยุ่งดีก็เช่นกูอะไรบ้าอยู่เลยเอริเปลี่ยนมาเลยยุ่งกูตัดดีปีนี้เนี่ยสุขัยนะ เห็นปะเนาะอ่ะเที่ยงชูอะไรล่ะโมบาบูแต่จะออกมาตัดที่มารณะอ่ะมูยารีเปล่าในเปล่าเนี่ยมูยานี่ไม่ได้มูยาเปล่ามาเราเอริเปล่าในเรื่องจริงๆกูบอกเลยว่ามันเลยชูชูระบาดเลยวิบัตนาอะไรบ้าอยู่เลยนั่นหมายถึงอะไรอะไรจะอยู่โมบาบูอุดุจะอยู่อะไรจะอยู่ เสด็จจะอยู่เอรอดานส่วนเสด็จจะอยู่นี่เสด็จจะเอาผิดได้ยุติกูชูมาลุเลยไม่อยากบูละเอรอดานส่วนอารมณ์แบบนี้ไม่อยากบีเลยเอรออุดุจะกันเสียอุรุอาเสนาอิงฮอร์ราโมบุอุดุจะอยู่อาฮาราจะอยู่กันเสด็จจะอยู่เอรากูเลยตัดดีบีญาเนี่ยชูเดนเอาดูคู่อาบาลเลยการจะเอาผิดได้ยุการจะเอาผิดได้ยุเลยมีเอาจีอามาบีการจะอยู่สระบาลเลยไม่รอเมื่อสิจี นาจีนักเขาจีชาจีกูจีเชจีดับนับบาลเลยงาบ้ามโนอีเสกมโนสระบาลเลยมโนอจีอีปอยาธานาพิโตฮาริยาวุฒุฮาเลเบกัมซาโยปนมิวชิดเมื่อสีนาเมื่อสีจอดีลงนิบิราโมโนเมื่อสีอจีนาจีนักเขาอจี ชาจีกูจีเนี่ยฮาริยาวุฒุโยมโนจีอีเสกอีปอยาธานาพิโตฮาริยาวุฒุโยดีปะเจ้าพิดาเลยการเจ้าพิดาโยปะเจ้าพิดาโยเลยไอ้รถที่การเจ้าพิดาโยสุดเลยคำซายโยมีลูกหาการงาไปนะกูมาไปมูเด็กการงาพ่อเลยพ่อเบียนลูกเลยมาดูลูกตะคุกูเนี่ยที่ใครมีเปียสีดูไม่เอาละไอ้รถบดูไปเลย การไม่นะแม่งานเสบียนี่แม่งานเสบียงานมุบาลายงานกูการเนี่ยอะไรงานเอาซานเนี่ยสุดสุดเลยยาวมาละไอ้รถด้านส่วนนี้ไอ้ดิการใช้ยุคสุดเลยการเอาผิดได้ยุคดีก้าประตูเจ้าพ่อเบียนอะไรดับยามไม่ยามเนาะกูน่าก็ยุคสุดละการเสือดูฮาระลีมิวเดก้าอุดูเจ้าผิดได้ยุคฮาระเจ้าผิดได้ยุคการเอาผิดได้ดีการเอาผิดได้ยุคจ้ารอบาปสิลูเล่ไม่รอการเอาผิดได้ยุคก้า ที่ดูมาอ่ะพ่อมาตัวมีนี่ละปูลอนอูดูปูลอนอาหารมาฉันด่าด้วยสิ่งดูอีปองเสร็จเลยลูกศิษย์มีมีอะไรอ่ะซาดอปูลอนเนี่ยซาอาซาโกมาเดียซาเมฮอบีเนาะปูลอนเนี่ยอูดูมาเนี่ยเมด่าอูดูเลยด่าบาลเลยอาหารด่ากันสิ่งที่กองบ้าเจ้าพ่อมีอันนั้นเลยมี ดีดูมิวลูยาดูตัวสวยขนาดเลยยาดีรูปเปลี่ยนทันอะไรอุบมาดการกรรมารุกบ้าอาชีพอะไรไปแล้วมาเนี่ยไหมอะไรก็บ้าเราบ่เนาะมาสอดดีดูบารุเนียมาอยากดีรูปปุ๋ยเอลูเนียมิวมาเนี่ยเป็นแม่บ้านมันชาสายาบีสิกเซียบุกอะไรพี่แม่สาวเก่าเลยปุ๋ยสามยามยามสายไอจีมยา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 มเบ้ แต่เจ้ามาลูที่เบิกกามซายุมานามยาฮะประตูเจ้าพี่นี่พ่อพี่นี่เดลเลมีอ่ะแต่การเจ้าเท่ามานาดอเมื่อสิจีนาจีนักเขาเลียกูเนี่ยฮาริยาวุฒุยูดูดีอุดูอาหารสิ่งดูอีสวยสวยงามกว่าเมียขาเลยตู้เจ้าตู้พี่ด่าเอาไปเนาะตู้บ้าเจ้าพี่เดลเลมีที่เขาเนี่ยเจ้าตัวพี่เดอุมาเดการกามาลูสิพี่จีมูมีอะไรเนาะปูลองเนี่ยอาซาลีเลยสามเอ ตัวเสียอายุนี่ยามเมื่อสุดที่มีโลหะจารายบาปเพิ่มเลย
หม่งลาเมหม่งลาดากั้นลาดาญาติมานี่กောက်ตาอะราหากัมซายุคดิบาผิดละเปศีดาโลเอ้อบาจอกผิดเลยเมดีตรงมาจอกถ้าจอกกัมซายุคดิตะตังกองๆสิดาดีกองตรงกูโกบาลุถาเลยเมรอตู้อลูโกไนเส็ดหมู่เน่เดลูอากัมซายุคบาผิดเมเลอากองเนดาซื่อยิงกัมซายุคดิดีดีอาตรงมาอีอลูโดมะไลยาดาละไลยาดาดาซื่อยิงกัมซายุคบาจอกผ่องเปลี่ยนตะเลเมยิง อุฑุอาหารเนี่ยเสยได้ไอ้ตรงมาเนี่ยนิเสจิมะค้านราล่ะค้านราล่ะเออกัมมะซายุคเนี่ยแหละผิดพี่ยินเป็ดเลยดุโลลีมัดทาไปหอบพี่เนาะกัมมะซายุคก็ดะการะกามารุอติกก็บดุก็ท่องมาแล้วกั่นจ้องท่องมาเนี่ยอะคุบดุจ้องผ่องเปลี่ยนแล้วเมไอ้ตรงกูจ้องตัวมาผ่องเปลี่ยนมุล่ะเออปูล้นดออสาปูล้นดออุฑุปูล้นเนี่ยอสาปูล้นเนี่ยอุฑุเป็นผีซีบุมะเดเซียนละเดสิทธิ์ดีจ้องกัมมะซายุคก็บ่ผิดเลยผ่องเปลี่ยนเด้ เออกรรมซายุคก็ตบบ่าวพี่ดังส่วนไอ้เตียดีเยผ่องเปลี่ยนหมู่ตบโกชุนี่ดาวโกบาลุขอเลยวิบัตนาရှင်းมิล่ะนาละทาฮ้อเสียก็เลยอายิจันติเดอะกูยุบเยบาผิดจองเลยผิดจองเออกันเสอุฑุอาหารบะนะบะเลยเลบาเออบะดุผิดจองเลยยุบผิดจองเออมาสิบาเรตัยปัญญาရှင်นี่ပြောတယ်လူดิမျက်ကြည့်လာလဲတယ်မျက်ကြည့်လာလဲတာရှိတယ်မလား အဲ့တော့မျက်ကြည့်လာဆိုတော့ဒီဒီခုနကမျက်လုံးအလွာလဲတာသိပ္ပံပညာရှင်တွေပြောတယ်ဒီဟာလဲမျက်စိအကြည့်ဟာယုတ်လေကံစိတ်ဥရုအာရလေးပါးထောက်တယ်တဲ့လေးပါးထောက်တယ်ဆိုတော့တည်တည်ခြင်းမှာတက္ကရာကမတို့အမှန်ကကံစားယုတ်နဲ့စိတ်တစားယုတ်ကတည်ကြဲရချုပ်တာလူတယောက်စုတည်စိတ်ကြတာနဲ့ကံစားယုတ်ကံကထောက်အတိတ်ကံထောက်မှတော့ကံကုန်တော့တည်တည်တာနဲ့ဒီမျက်စိအကြည့်ဟာမရှိတော့ဘူးအဲ့တော့ကံစား မျက်လုံးအကြည့်ထဲမှာလေးမျိုးရှိနေတာကံစားယုတ်နဲ့စိတ်တစားယုတ်စိတ်ကြောက်ဖြစ်တဲ့ယုတ်နဲ့ကံကြောက်ဖြစ်တဲ့ယုတ်ကစုတီစိတ်ကြပြီးကလေးကမရှိတော့ဘူးချုပ်သွားတာဘာကြံနေလဲဥဒ္ဒဇာနဲ့အာဟာရဇာယုတ်ဥဒ္ဒဇာယုတ်ဆိုတာတခါတခါမှာတော့အထည်ကြီးပြောတာအဲ့ဒီအထည်ကြီးကဘာမှမမြင်အောင်လုပ်လို့မရဘူးလူဟန်သေးသေးချင်းမှာမျက်လုံးကိုဘာလို့လို့ရလဲမြင်တော့မျက်ကြည့်လို့အောင်ထုတ်ပ
တဲ့ကမရှိဘူးဥဒုဇယုတ်ကတော့မျက်လုံးနဲ့မြင်ရတော့ငုတ်တုတ်ကြီးကြံနေတယ်ပက်လက်ကြီးကြံနေတယ်ဘာကြံနေသေးလဲမေးတော့အာဟာရဇယုတ်အာဟာရဇယုတ်မချုပ်ခင်မှာဘာလို့ရတာလဲထုတ်ရတာထုတ်ပြီးတော့ဤပညာအကူကြီးနဲ့ပြန်လင်းအောင်လှုပ်လို့ရတာအာဟာရဇယုတ်ပါချုပ်သွားပြီးရင်ဘလောက်ပဲကျွမ်းကျင်တဲ့ဘာရကူပဲပြောပြောမြင်အောင်လှုပ်ပေးလို့ကိုမရဘူးအဲ့တော့ဒါဆိုရင်ဒါလေးကနမူနာပေါ့နော်အဲ့တော့ဘုဒ္ဓရအနေနဲ့ပြောဒီမှာရှိနေတဲ့ကံစိတ်ဥရုအာဟာရတို့ကဘ ᱹ ဒုကြောက်ဖြစ်နေတာလေရုပ်တို့ဒီဘ ᱹ ဒုကြောက်ဖြစ်တယ်လေကံစိတ်ဥရုအာဟာရနေဘူးတဲ့ဝင်လိုက်ထွက်လာလိုက်ကွေးလိုက်ဆန်းလိုက်အမူအရာပြောင်းတိုင်းပြောင်းတိုင်းမှာ तू ကအမြဲတမ်းပြောင်းနေတာကိုတတိပညာနဲ့ဘာလို့ရမှာလဲစောင့်ကြည့် तू ကပေါ်ပြီးရင်ပျောက်တာပဲပူလိုက်အေးလိုက်ရက်ခါကြီးဖြတ်ဆိုအေးတယ်အေးတယ်ကြည့်မရှိဘူးဟုတ်ပြီနော်အဲ့ဒီအနေဆာကိုဘာလုပ်ခိုင်းတာလဲရှုခိုင်းတာဟိုသင်္ချိုင်းကုန်းရောက်သွားတဲ့တခါမွေးတခါသေးဆိုတဲ့သမုဒ္ဓိမရဏကိုရှုခိုင်းတာလားမှန်ပါဘူးအဲ့ဒီဈာန်ထဲမှာတခါတခါမတော့နာနှယောင်ပယောင်ဖြစ်ပြီးတော့ဟိုလူပြောဒီလူပြောမစင်စားတတ်တော့ဘာဖြစ်လဲမေးတော့ဖြတ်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 နဲ့အမလီဂရီနဲ့ချီအောင်ဆိုတာလာလာမေးသေးတယ်ကိုကတော့ပြောရလဲခက်အခုတခါလဲလူကြားထဲမှာအထုပ်ဖြီလိုက်တယ်လည်းမထင်နဲ့ဟုတ်နော်အဲ့ဒါပညာနဲ့ပရမဘာဖြစ်လို့လဲမကွဲတာကိုရှုရမှာကဘာမရဏလဲဘာအနေဆာလဲတန်တတိအနေဆာအမှုအရာပြောင်းတိုင်းပြောင်းတိုင်းမှာဟောလို့ဆန့်တယ်ဟောလို့ကူးတယ်လှမ်းတယ်ချတယ်ပြောတယ်ထိုင်တယ်ထတယ်ဆိုတော့အချိန်မှပြောင်းသွားတဲ့ဟာကိုရှုမှတ်ပြီးချင်းဒီသာလည်းရင်ဝိပဿနာဉာဏ်ဖြစ်တယ်လို့မှတ်ရမယ်9000နေသသိန်းနေဆိုတာဟာဘုဒ္ဓဟာလဲမြတ်စွာဘုရားဒါကြောင့်မသူတော်ကောင်းတို့စဉ်းစားမှာယုတ်မှန်သမျှကံစေဥရုအာဟာရကထောက်ပံ့တဲ့ယုတ်ပြောင်းလဲသွားတဲ့ပူချင်းအေးချင်းမျိုးမျိုးဖြစ်နေတဲ့အထဲထဲမှာမြဲသလားမမြဲဘူးလားမမြဲပါဘူး။နှိစ္စာလားအနှိစ္စာလား ဒုက္ခလားဒုက္ခလား တားလို့ရသလား မရပါဘူး။အကြောင်းတိုက်ဆိုင်ဖြစ်တဲ့အကြောင်းမတိုက်ဆိုင်ရင်ပြက်တယ်။အဲ့ဒါယောက်ျားလို့လဲဆွဆွဲလို့မရ။မိန်းမလို့လဲပြောလို့မရ။ငါဒီသူတွေလို့ပြောလို့ရပါမလား။အဲ့ဒါဆိုရင်ပူချင်းအေးချင်းဆိုတဲ့ကံစိတ်ဥရုအာဟာရ၄ပါးထောက်ပံ့တဲ့အထက်မှာအသက်လိပ်ပြာရှိသလား ဒါဆိုရင်အဲ့ဒီပုံပိုင်ပိုင်နိုင်နိုင်သိရင်အခုပြောတဲ့ဟာကိုရှင်းရှင်းလင်းအော်ဤယုတ်ဆိုတာဒါပါလားလို့သိရင်ရူပပရိစေတာညံရတာပေါ့မနေ့ကပြောတာကနာမ်ယုတ်ကွဲတာကနာမရူပမနေ့ကရှုသွင်းတယ်ရှုသွင်းတာလေးကတစ်ခုသိတာကတစ်ခုအဲ့ဒီနှစ်ခုကဘယ်သူအရှိဖြစ်လဲရှုတဲ့လေလေးကအရှိဖြစ်တယ်အရှိကဖြစ်လို့နောက်ကဖြစ်တယ်ဆိုအကြောင်းကျိုးပါမပြောခဲ့ဘူးလား
Eri niga, ajanza, aku tabiora, eri awma sini de, di kan se uru ahara, di lu pungna, bai bai nai nai, di de, bai bai nai nai, nalo tuen tabi suye, jone badet de, pisaya pereganya, acau acugu, taisi jada, jok bajau pile, kan se uru ahara, acau mana bale, liba, eri liba jau biauna di gota, bo babi ku, kui rai sanai male, paduma lau tabi ramu, acau pi. อโจผิดတယ်အကြောင်းချုပ်ရင်အကျိုးချုပ်တယ်လို့ပိုင်ပိုင်နိုင်နိုင်သိတယ်ဆိုလို့ရှင်ရူပပရိစေဒညာကယာဂိုင်နှုံးတော်တော်များများကိုညာနဲ့ရှင်မီဘယ်နယ်ကလည်းမင်းညာနာပရိညာနယ်ကအချမ်းသာအဖြစ်ရုပ်အပေါ်မှာအကြောင်းကျိုးသိရှိတာ50ယာဂိုင်နှုံးတိတယ်လို့မှဘယ်လောက်ယာဂိုင်နှုံးအရှင်ဘုရားယာဂိုင်နှုံးပြည့်တိမအရိယာဟုတ်တယ်လေရုပ်ပဲရှိတည်တဲ့နန်းချန်တည်တယ်လေရုပ်ပေါ်မှာ50နန်းပေါ်မှာ
ဒါဆိုရင်အားတက်စရာလေးတွေပြောပြမယ်ပေါ့အခုအချိန်မောင်းမြောင်းများစွာအထုတ်လာတဲ့အတွက်တို့ရုပ်ကပါလဲသိတယ်အထည်တစ်ခုမှမပါဘူးနံပါလဲသိတယ်အဲ့ဒီရုပ်နံတို့ဟာမိုးကြရွှေကူအလူလူဖြစ်နေတဲ့တရားတစ်ခုမှမရှိပဲဘာလို့ကြောင့်ဘာလို့ဖြစ်လဲအကြောင်းကြောင့်အကျိုးဖြစ်တယ်လို့သိတော့အကြောင်းအကျိုးပေါ်မှာလဲသုံးတတ်တဲ့ဉာဏ်မရဘူးလားအဲ့ဒီအပြင်ကဲကြည့်လိုက်လို့ဖြစ်ပြီးပြက်တယ်ဖြတ်ဆိုလေးလေးခတ်တယ်သိလိုက်တယ်အေးပူယုံလေးညမှာအေးယုံလေးအစားထိုးတယ်ရလိုက်တာနဲ့အေးတဲ့ယုံညမှာဘာလို့ပြန်အစားထိုးလဲအဲ့ဒါလေးရဲ့အနေဆာပဲလို့မှန်းကြည့်လို့မသိနိုင်ဘူးလားအခုရက်တောင်မရှင်အဲ့ဒီမှာရှိတဲ့ကပြားနဲ့ဖြတ်ဆိုခါကြည့်လက်တွေဆန်းလက်တွေဆန်းဒီလိုဆန်းကြည့်လိုက်လို့ဖြတ်ခနဲ့အေးတာရောက်တယ်ရလိုက်တာနဲ့ပူတာပြန်ရောက်နေတယ်အဲ့ဒါဟာမမြဲဘူးလို့သာအကျံစားသိထားရင်တက္ကရာကမတို့ဒါနာမရူပပရိစိတာညာအပေါ်မှာအကျံစားအနေစာအကျံစားဒုက္ခအကျံစားအနေနဲ့အနတ္တလို့သိတဲ့အတွက်ဒါကိုတမန်တနာညာလို့ခေါ်တယ်တမန်တနာဟာဘာလဲသုံးတတ်တာယုံနံပေါ်မှာအဲ့ဒါလို့သုံးတတ်ပြီးတမန်တနာညာအာကောင်းမှခိုဘက်ကနောက်ဆက်လာမှာပါလေဥဒေယဘယဘင်ကအာဒီနဝဆိုတာမလာမလာလာမလာဒါကြောင့်မလို့တမန်တနာဆိုတာတခြားလားသုံးတတ်တာလားအဲ့တော့သုံးတတ်တဲ့အခါမှာညီငယ်ညာဆက်ပေးမယ်ခိုမှာ तू ကပစ္စုပန်အနာဂအတိတ်ဤတဲ့ယုတ်ကာလဘဏပါလေသုံးပါကာလဘဏပါလေသုံးပါယံကိန်စီရူပန်အကျဉ်သူသည်ရူပန်ဤဟူသောယုတ်တရားအားအတိတ်အနာဂတ်ပစ္စုပန်ကာလသုံးပါးလုံးမှာရှိသောအစ္စတိဝါအတွင်းထဲမှာရှိတဲ့ယုတ်ဗဟိတဝါအပြင်းအယုတ်ဟီနဝါမြတ်သောယုတ်သောယုတ်မြတ်သောယုတ်ဤသောယုတ်ဝေသောယုတ်အဲ့ဒီယုတ်တွေအကုန်လုံးကိုဘာလို့ရလဲမေတော့သုံးသားကိုယ့်အထဲမှာရှင်းမှသူများတကားကိုရှင်းအောင်သုံးသားလို့ရမှာပေါ့ဥမာကိုယ်ကိုယ်တိုင်ကဒီလိုခါကြည့်မယ်မမြဲဘူးအော်ဤဟုတ်တယ်ကြည့်လိုက်ပူယုတ်လေးချုပ်လိုက်အေးတဲ့ကောင်အစားထိုးလိုက်သူကပြောင်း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 သွားတာကို့မှာသိနေတဲ့အတွက်ကိုယ်ကိုယ်တိုင်ရမခပဲလူတယောက်ရခိုင်းအဲ့ဒီမှာဘာယုတ်ဒီဘာယုတ်ဒီဖြစ်နေတာကိုသုံးပတ်လို့မရဘူးလားအဲ့ဒါဘာညာခေါ်လဲတမန္တနာတက္ကရာကမတို့အဆင့်ကဒါအခုလက်တွေ့ကျင့်သုံးရင်းနဲ့ဟောတဲ့နည်းကအလွယ်မှာအခက်ကိုညာတပညာနယ်ကနေတိရဏပညာရောက်မှန်းမသိတဲ့ရောင်နည်းနဲ့ဟောမယ်ဆိုရင်မသိစရာအကြောင်းမရှိဘူးလို့ထင်တယ်ပေါ့ဒါကြောင့်မလို့ဘုဒ္ဓကိုပို့ပြူထားတယ်တကားကိုဘိုးဘူးပြူလာတာယောဂီကိုဘိုးဘူးပြူတဲ့စနစ်နဲ့ပြောရင်တကားမောက်ဒါဆိုရင်အခုအာတက်စရာယုံနံသိပြီယုတ်ရဲ့အကြောင်းကိုသိပြီနံရဲ့အကြောင်းတော့မသိသေးဘူးအဲ့ဒီမှာအုတ်စေတာအဆင့်တတ်တာရာအဆင့်ပြီးရင်အလွန်သိပ်ဝဲတဲ့အဆင့်ထိသွားရင်လောကကြီးမှာတကယ်ရှိတဲ့တရားဟာအကြောင်းအကျိုးရဲ့လို့ပိုင်ပိုင်နိုင်နိုင်သိတဲ့အထိကြိုးစားပွားများအားထုတ်နိုင်ကြပါစေကုန်သတည်း